ဆက်ပြီးတော့ကျွန်တော်ဒီဘက် spanner ပုံစံလေးတက်လုပ်ချင်နေတယ် okay အဲ့တော့ spanner ပုံစံလုပ်ဖို့အတွက် y cap 2သုံးလိုက်မယ်ဒီမှာပြန်လာဆိုပြီးဒီလိုcopy ပွားပြီးတော့ flip လာအဲ့ဒီခုဆက်မယ်ထိတွေ့မှုမရှိသေးရင်တော့မဆက်ဘူးတခြားဆက်ကဲကိုကဒီထဲမှာ point လေးပေါ်ရင် click ချမ်းနေပြီး short ပါဒါလေးတခြားလေးကြီးတာနောက်တနေရာထပ်ဆွဲမယ်ဒုကဟောရလို့ကေဒါလေးကို copy ပွားမယ်ဒါလေးကိုတစ်ခါပြန်ပြီးတော့ flip လမ်းအောင်မယ်ကာရန်လေးသုံးလိုက်မယ်ဟောရီလို့ရပြီဒါလေးဘူရင်းလေးကိုထားကြတာအောင်မယ် copy တစ်ခုပွားပြီးတော့လုပ်မယ်ကဲဒါလေးကို group ဖွဲ့တယ် control G keyboard ကပေါင်းနေပြီးတော့ copy ပွားတယ်ဘယ်သူနဲ့တွဲလိုက်ပွားမလဲဘယ်2ကိုသုံးမလဲဆိုတော့ကျွန်တော်ရ plan 2သုံးမယ် click နေပြီးတော့2ကိုလမ်းတက်ပြီးတော့ဆွဲပြလိုက်ဒီပုံစံရပြီပုံစံရပြီဆိုတော့ဘယ်လမ်းကြောင်းတွေကိုထည့်မလဲလမ်းကြောင်းတစ်ခုကို copy ပွားချင်နေတယ်ဒီကောင်လေးကို select မှပြီးတော့ control နဲ့အပြင်ဘက်ကိုတစ်ခုထပ်ထွက်ချင်တယ်အဲ့တော့ကိုယ်ချိန်ကြည့်ပေါ့ကိုလိုချင်တဲ့အရွယ်စားလဲပါတယ်ဒီကောင်ကိုချဲကြည့်ဘယ်ရွယ်လောက်လုပ်မလဲသူ့ရဲ့ဘယ်ဥတိုင်းလောက်ကိုကျွန်တော်သွားမလဲချိန်ကြည့်လိုက်ဟုတ်ပြီဒီကောင်လေးနဲ့လေးပြန်ချုံမယ်ဒီလမ်းကြောင်းကိုသွားမယ်โอเคဒီလမ်းကြောင်းကိုဒီကောင်ကဒီ effect ဒီ object ကနေဖြစ်ပေါ်လာတာဆိုတော့ခွဲထားပေးမှာ range နဲ့ break အဲ့လိုခွဲပေးထားမှဒီကောင်ကဒါဝင်လို့ဆင်ပြေမယ်ဟုတ်ပြီဒါခြေကြည့်တယ်အဆင်ပြေပြီဒီလမ်းကြောင်းပေါ်မှာထည့်တော့မယ်အဲ့တော့ path property က new path ဆိုတော့ခေါ် click နဲ့ပြင်ဒါလေးကိုဒီဘက်ကိုဆွဲသွားမယ်ဆွဲသွားပြီးတော့လှည့်မယ်အဲ့လိုလဲလိုက်လို့ဒီမှာချိုးနေတာမြင်တွေ့ရတဲ့အတိုင်းပဲလိမ့်နေတာပေါ့လေအဲ့လိုလိမ့်နေလို့ရှိရင်ကျွန်တော်ဒီမှာဘာလုပ်မလဲဆိုလမ်းကြောင်းလေးနဲ့တော့တချို့နေပြန်ဖြတ်တောက်ဖြစ်မှာရတော့ဖြတ်မယ် split ကိုကြိုက်တဲ့ object ကိုစတက်လိုက် click နေပြီးတော့အဲ့ဒီမှာပြင်ပေးတယ်နောက်သူ့ကို
လို့တယ်လို့ဒီမှာနေလိုက်ကြည့်ပြီကွာဒီလိုလေးနဲ့ထိမ့်ပြီးတာနည်းနည်းတော့ကျွန်တော်လိုအောင်မလားပဲဒီကောင်တိမ်သွားတယ်လည်းကြည့်လိုက်အဲ့တော့ sign ဆိုတော့ကဆက်ရှိလို့ရှိတော့နည်းနည်းလောက်ရတယ်အဲ့ဒါလေးတွေဒါတန်းစီထပ်လိုက်လေးပို့သွားအောင်တချို့နည်းနည်းလေးတိမ်သွားနေရလေးကျွန်တော်ပြန်လိုက်ပြီးနည်းနည်းညှိမယ် arrange နဲ့ကနေ break control group က arrange နဲ့ကနေ ungroup အခုလို့ပြီးတော့ဒါကွာတဲလောက်စီလဲပေးပါတကူချင်းဒါ select လုပ်ပြီးတော့နည်းလေးတက်ရက်သွားအောင်ကျွန်တော်လိုက်ဒီလိုလေးသွားလိုက်ပြီးတော့မှ group ဖွင့်မယ် control G အောက်ဖက်နားလေးမှာဒါကျွန်တော်ဒီဆွဲပြီးတော့ဒီလိုလေးဒီ outline လေးကျွန်တော်နည်းနည်းတုပ်လိုက်မယ်ဟုတ်ပြီပြီးရင် array နဲ့ကနေ convert online to object သူ့ကိုပြင်မယ် shape 2သုံးမယ် green နဲ့ချက်နေတယ်ဟုတ်ပြီလိုချင်တာသူကအဝါရောင် order ဖြစ်ပြီးတော့ click ချက်နေလိုက်မယ်အနက်ရောင်ပေါ်ဒီဘက်နားနည်းနည်းတိုးမယ်ဒီပုံစံလေးရသွားပြီဒီလိုရသွားပြီဆိုတော့ကျွန်တော်ကဟောဒီအခွန်ကြီးကိုမလို့ကျွန်တော်ဘူးဒီအဝါရောင်အုပ်စုနော်ဒီအုပ်စု group ဖွင့်မယ်ဟုတ်ပြီပြီးရင် feed transform သူ့ကိုကျွန်တော် copy ပွားမယ်နော်ဒီမှာ duplicate ကိုဖွင့်တာဒါတိုင်းအလဲကနေပြီးတော့ကျွန်တော်ပွားလိုက်ဒီမှာလဲလာပြီဒီလိုဖြစ်သွားမယ် okayဟုတ်ပြီတခါပြန်ပြီးတော့ဒီလမ်းကြောင်းကိုပြန်သုံးကျင်သေးတယ် Control 2နဲ့ Hoi တို့တွင်းကိုလမ်းကြောင်းပေးလိုက်
ပြီးကိုသုံးဆွဲမဲ့လမ်းကြောင်းလည်းလှုပ်ရှားရှိတယ်လို့ break အဲ့ဒီမှာမြန်မာနိုင်ငံကျန်းမာရေးမှုအသင်းစာရိုက်ပါမယ်သူနဲ့ဒီအတွင်းကအနက်ဒီလမ်းကြောင်းလေးနဲ့ select မှတ်တယ် test တွေက fit test to ပဲယူလိုက်တယ်ဒါအပေါ်ဘက်ကိုရောက်နေတယ်အောက်ဘက်ကိုဆွဲခေါ်လာပြီးတော့မှသူအထက်နဲ့အောက်အပေါ်ဝေးချိန်အောင်ပေါ့နော်လို့တယ်လို့ချိန်လို့ရတယ်ဖုန်းဆိုင်ကြီးနေတယ်နည်းနည်းတော့သေးရအောင်မယ်ဟုတ်ပြီဟုတ်ပြီအဲ့ဒါပြီးရဲ့နောက်မှာဒီလမ်းကြောင်းမလို့တော့ဘူးလမ်းကြောင်းကိုအယောင်လေးတင်ဖြောက်ထားခြင်းနဲ့ဆိုရင် order ပြီးတော့ hoi no view နေထားပြလိုက်ဒါဆိုရင်အကြောင်းမညီညွတ်လို့စာပြင်ရင်လည်းပြင်လို့ရတာပေါ့အဲ့တော့ဒီသဘောတရားလေးပါဟုတ်ပြီဒါလေးကိုလေ့ကျင့်ပေးကြပါဦး